ကတ္တာဘာစတုံးနေတာတွေကဒီလူရှင်တော်ပညာသင်ပြီးတော့လူရှင်တော်ဘဝနေပဲအတမှုဝါကြောင့်လုပ်လာတာလေဒီပြင်လုပ်ငန်းနေသင်မလုပ်တတ်ပါဘူးဒီငချောက်ကလေးရောင်းပြတဲ့ဆိုတာလေဒါကခုနကတော့တာကြီးကဒူမာလေးကကိုအကြံပေးလို့ကျမဒီလိုလုပ်ပေးမယ်အဲ့ဒါဟုတ်ဘောရောင်းဆိုဒါလေးနေကိုမိတ်ဆွေတွေမိတ်ဆွေတွေကိုဖုံးဆက်ပါညာဖိဖို့ကလေးသင်ပြီးတော့ဒီလိုရောင်းတာပါ ဒီပြင်ရှိပါရဲ့တမိရဒီလိုအခက်အခဲဖြစ်နေတဲ့အချိန်ခါမှာဘေးစီပါရေးလေစဉ်းစားလို့မရဘူးလေတို့ကဟိုအနုပညာပဲတတ်တာ။ဒါကလည်းအနုပညာပဲကိုသင်ပေးထားတာအနုပညာပဲတတ်တယ်လေ။ဘေးစီပါရေးဘာမှလုပ်မစားတတ်ဘူးလေ။လုပ်မစားတတ်တော့ဒီလိုပဲဟိုဘဝကိုဖြစ်သလိုကျုံသလိုပဲရောင်ရဲတင့်တယ်ပြီးတော့နှစ်သိမ့်နေကြရတာပေါ့။အဲ့ဒါလည်းအဓိကပြောရမယ်ဆိုတော့ ဝါဒနာမှာဝါဒနာပါမှာဖြစ်တာလေဖေးအိမ်နာမည်ကြီးတဲ့သားနာမည်ကြီးမှာမဟုတ်ဘူးနော်ဟုတ်လားဖေးအိမ်မင်းသားဖြစ်တဲ့သားမင်းသားဖြစ်မလားဖေးအိမ်လူရှင်တော်ဖြစ်တဲ့သားလူရှင်တော်ဖြစ်မလားဖေးအိမ်ဆိုင်ဆရာဖြစ်တိုင်းသားဆိုင်ဆရာဖြစ်မလားမဟုတ်ဘူးဝါဒနာမတူကြပါဘူးအဖအဖေရဆိုရင်ဒီဆိုင်ဝိုင်းတီးတယ်ပေါ့သူကဝိုင်းတီးလက်ထောက်မောင်းတီးပေါ့ အဘအဖိုးကအဖေရဆိုရင်ကြီးနောင်တီးတယ်သူကသူအတီးမျိုးယိုးပေါ့အဘကြမှာလူရှင်တော်ဝါသနာပါပြီးလူရှင်တော်ဆက်ဖြစ်တာလေဆိုတော့သူ့ဘုရင်ပါကဝါသနာကြီးရမတူဘူးလေအဲ့တော့ဟိုအဘလူရှင်တော်ဖြစ်တော့မောင်ကျေးစုမင်းလူရှင်တော်လုံမလားလုံမယ်ကဲဒါဆိုသူ့လူရှင်တော်ပညာသင်ပေးတယ်မောင်ကျေးစုကမွေးတဲ့သားသမီးတွေအနုပညာဝါသနာပါဘူးမဖြစ်ပါဘာ မွေးတဲ့သားသမီးတွေသူတပည့်အကြီးမှဆိုရင်သူကပါရီယာကျောင်းစင်းသူကအကပါရီယာကျောင်းစင်းသူကဒါပေမဲ့သူဆက်မလုပ်ဘူးရေကြီးဘူးကလည်းပြီးတော့ထွက်ပြီးတော့ဒီတိုင်းမင်းနေလိုက်တော့တယ်သူကမွေးတဲ့သားသမီးတွေရောပါခြင်းမှာပါမှာလေပါသည့်တဲ့အောင်တော်မှာပဲဒီဝါသနာအရင်မခံရင်ဘာမှဖြစ်မလာဘူးတော့မျိုးဆက်ပေါ့ကိုကတော့မျိုးကိုမျိုးဆက်ကိုဟိုဖြစ်စေချင်တယ်လေ အာဥပ္ပလေရဲ့သားအာဥပ္ပလေရဲ့မိအဲ့ဒါဘာဖြစ်သမီးဒီလိုဒီလိုဖြစ်စေခြင်းလဲသူကိုဖြစ်ချင်နိုင်လေဖြစ်စေခြင်းလေဖြစ်ခြင်းမှာဖြစ်တာဟုတ်အဲ့တော့ဝါသနာပါရလောက်ကြမတားဘူးကိုလည်းသူဟာတဲ့သူဝါသနာပါလို့သူကံစားတာလေးကောင်းလို့သူစမ်းလေးကောင်းလာရင်နာမည်ကြီးသွားမှာပေါ့လောကမှာတို့လူတွေอ่ะပေါ့เนาะအဓိက စာဝနေရေးတဲ့စာဝနေရေးအဲ့ဒီစာဝနေရေးအတွက်ဘဝမှာယုံခံကြရမယ်ယုံခံကြတဲ့အချိန်ခါမှာဟိုအမေကျော်တွေးတော့လွန်တာရှိတယ်လေကိုအမေကျော်ဦးတော့တွေးတော့လွန်တာရှိတယ်ကိုမနားမလဲတဲ့ကိစ္စတစ်ခုကိုသွားပြီးတော့အဲ့ဒီမှာလူလဲလှုပ်ပြီးတော့သွားလှုပ်ရင်ကုန်တာပဲဆိုတော့အဖကမမုန်းတတ်ဘူးကမမုန်းတတ်ဖက်နဲ့ကားဝယ်လာကိုဝယ်ထားရင် ဘာဖြစ်မလဲအဲဒုက္ခပဲခုနဒီမွေးမြူရေးကိစ္စကိုမနားမလဲဘယ်နဲ့ကိုကတတ်တဲ့အမှုပညာပေးတဲ့ကိုရည်စရာတွေပြောမယ်ဟဲ့လားပေးတဲ့ရောင်ဖန်တီးမယ်ဆိုတဲ့အမှုပညာသမားတယောက်ကပို့ပြီးတော့ချမ်းသာခြင်းလို့ပို့ပြီးတော့သာသာရာဖြစ်စေခြင်းလို့ဟုတ်လားကိုနားမလဲတဲ့ပစုံသွားမှုတယ်ဘာဖြစ်လဲဒုက္ခရောက်တာပဲအဲ့ကိုနားမလဲတဲ့အခုစပါးဆိုင်တဲ့ဘာညာလဲသွားလုံမယ် ကိုမနားမလဲပဲနဲ့သွားမှာပဲအဘနားလေတဲ့အဘတတ်တဲ့အနုပညာနဲ့ပတ်သက်ရင်သွားလို့အောင်းမြင်မှာပေါ့လူတွေရဲ့မှတ်ထားစရာကိုနားမလဲရင်ကိုမကျွမ်းရင်ဘာမှမလုပ်ပါနဲ့အဲ့ဒါပျက်စီးတတ်တယ်တချို့ကြတော့ဟိုအဖော်ကောင်းလို့ပေါ့နော်ဟာခင်ဗျဒီလုပ်လို့တိတ်ကောင်းတာအကျွန်တော်တို့ဒါပေမဲ့သူမနားမလဲဘူးနားမလဲလို့ကိုမလုံနဲ့ကိုနားတဲ့တာကိုလုံ အဲ့ဒါမှကြည့်ပါမှာအခုအဖကိုတွေ့ပေါ့ကိုနားမလဲပဲနဲ့ကိုလည်းမကြွမ်းမဲနဲ့သွားပြီးလှုပ်လိုက်တော့မြောက်ကလာအိမ်တုံးကုန်သွားအိမ်ကုန်သွားစီးပါပြတ်သွားအမနေ့ကိုဒီဟိုအခုလိုလေးနေနေအောင်အဖပြန်ဆယ်ရတယ်ဘာနဲ့ဆယ်လဲအနုပညာကိုတတ်တဲ့အနုပညာနဲ့ပြန်အဖဆယ်ရတာဒီပြင်းနေနဲ့ပြန်ဆယ်လို့မရဘူးလေအဲ့လိုပဲတို့လူသားတိုင်းလူသားတိုင်းလဲ
กูมาตัดเนี่ยน้ํามันเลยมันตีเลยไม่จ้วนเนี่ยอลุกกูเบ็ดท้อมมาสอกฉ่ํามาลงจ้ะเนี่ยไอ้อะตกข์หยอดตัดเลยโหลไอ้นี่ပြောเจินมาเลยเนาะพี่ตาจิโอสันดาบ่รู้สึกว่าสันดาเนี่ยวุฒนาแหละสันดาจองวุฒนาဖြစ်อ่ะเลยปยิตันเนี่ยโหรงอ่ะปยิตันเนี่ยกูอมยันทะชินสั่นไปแล้วอ่ะยีเสียเลยเปียวละญูนี่โทนอกเปียวอยู่แล้วตรุก็เลยเปียวกูเลยยีอ่ะตรุก็เลยยีกูเลยยีป่ะอะล่ะไอ้ไอ้ปิติ ไอ้อเปาะเสียอะไรป่ะเนาะโอ้ดูบ่รู้ชินเนาะสรว่าเปยตะยีหยองเนี่ยลุกตาหมดกูยีหยองแล้วเปลี่ยนผ่านลีดาเลยเปยตะเนี่ยหาเมียทะชินใส่ไปแล้วอะมาเอ๋ดอเอ๋ตุ้ยล่ะตุ้ยล่ะมองลีตุ้ยล่ะมามาตุ้ยล่ะสรแล้วไอ้หลูดิยีเสียลีดิเปียวพี่တော့กูก็ได้ยีอ่ะไอ้สันดาลีดิป่ะไอ้สันนากูอกุนี่ชิงคามาเปลี่ยนไม่ย่าတော့วุฒนาผิดตา ဆန္ဒနဲ့ဝေဒနာအဲ့ဒီဝေဒနာလေးတွေခံစားရတယ်ဆိုတော့ပြန်ပြန်ပြီးတော့ဖြစ်စေခြင်းနဲ့ဟောပြန်ကခြင်းနဲ့ပိဋကကြီးတွေပြန်တွေ့ခြင်းနဲ့အကြီးစရာလေးတွေပြောခြင်းနဲ့အဲသူတို့နဲ့ရည်လိုက်မောလိုက်နဲ့အကိုလည်းအသက်ရှိတယ်သူတို့လည်းအသက်ရှိတယ်ပေါ့လीအဲ့ဒါမျိုးလေးတွေတော့တောင်းတမိတယ်ပြန်လဲတောင်းတမိတယ်ပေါ့အဲ့ဆန္ဒတော့ရှိပါတယ်ဒီပိဋကကြီးကိုပြောခြင်းပါတယ် အဓိကတော့တတိယနေဘူးပါပဲနော်သူဘယ်ပွဲတော့ဟေးဘသူအလှူတော့ဟာဥပ္ပိုလ်ကြီးရအဲ့လိုပြောသားတာကြီးလဲရတာအမှတ်သားစရာတွေပါတယ်တော့အမဲသူကအဲ့လိုအဲ့ဒါမျိုးလေးတွေပြန်ပြီးတော့နားထောင်စေခြင်းနဲ့ကြားစေခြင်းနဲ့အဲ့လိုဖြစ်ရအောင်လဲဘာလုပ်ရမလဲမိမိကိုယ်ကောင်းအောင်ကြိုးစားရမယ်ပိဒါအားလုံးပေါ့နော် ဘယ်လိုကောင်းအောင်ကြိုးစားကျမ်းမာအောင်နေပါကိုကျမ်းမာရေးကိုဆောင်ရှောက်ပါနောက်တစ်ခုကဗုဒ္ဓဘာသာမြန်မာလူမျိုးဘာပဲဖြစ်ဖြစ်နော်ဘယ်ဘာသာပဲဖြစ်ဖြစ်ပေါ့နော်ကိုယုံကြည်တဲ့ဘာသာကိုယုံကြည်ကြီးကိုးစားပြီးတော့ကိုးကွယ်ပြီးတော့ဗုဒ္ဓဘာသာမြန်မာလူမျိုးဆိုရင်ဖရာရတနာတရားရတနာတန်ခါရတနာရတနာသုံးပါးကိုအမြဲထားဝရမမေ့ဘဲနဲ့ဥထိတ်ထားပါအဲ့ဒီလိုပုဂ္ဂိုလ်မျို
ကျွန်တော်ပြောချင်ပါတယ်เนาะမင်္ဂလာပါဗျာမင်္ဂလာပါဗျာ